အားလုံးပဲမင်္ဂလာပါရှင် Spirit Channel ကနေပြန်ပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးသွားမယ့်အကြောင်းလေးကတော့ Middleweight တန်းက Bay Fighter နဲ့မဆိုပွဲဖြစ်ချင်းကြောင့်နဲ့ပြိုင်ဘက်ကိုအမောက်သိပြချင်ပါတယ်လို့ဆိုလာတဲ့ Antides ပရိသတ်ကြီးတို့အားလုံးသိရှိပြီးတဲ့အတိုင်း Brazil Fighter 2ဖြစ်သည့် Leandro Antides ဒီ One Championship ဇဝိုင်းနဲ့ဝေးကွာနေခဲ့တာလာတော်ချနေပြီပဲဖြစ်ပါတယ်One Championship က Antides ကို PKD နဲ့ January လက Japan Fighter 2ဖြစ်သည့် Yushin Okami နဲ့ပွဲတဲပေးခဲ့တော့လဲပွဲနာနီးကဲမှပွဲပြက်ခဲ့ရတာပဲဖြစ်ပါတယ်ဒါကြောင့် Antides တွေကပွဲဆောင်လာနေပြီးသူကိုပွဲမြင့်မြန်စီစဉ်ပေးဖို့ One Championship တို့ပြောကြားထားခဲ့တာပဲဖြစ်ပါတယ် Antides ဒီ PKD နဲ့ဇူလိုင်လတုန်းကကျွန်တော်တို့မြန်မာစပွဲအုံကြီးအောင်လအန်ဆန်နဲ့ရင်ဆိုင်ထိုးတက်ခဲ့ပြီးပထမချီမှာပဲအလဲထိုးဖြင့်ရှုံးနေခဲ့တာဖြစ်ပါတယ်ဒါကြောင့် Antides ဒီအောင်လအန်ဆန်နဲ့မကြေပွဲထိုးတက်ဖို့အတွက်အခွင့်အရေးကတခုခုစာမျော်နေပြီးပွဲဖြစ်လာနိုင်ဖို့မျှော်လင့်နေပါတယ်။အခုချိန်တွင်အောင်လအန်ဆန်နီနိုင်ပွဲဆက်နေရကြောင့်ကပတ်လူခွေရရှိဖို့ရှိနေရကြောင့်အန်တန်ဒီစတေးကသူနဲ့ပွဲပြဲခဲ့တဲ့ယူရှင်အိုကာနီမနဲ့ပဲပွဲဖြစ်လာမလားဆိုတာစိတ်ဝင်စားစရာပါပဲ။ပရိသတ်ကြီးတို့ရောအန်တန်ဒီစရဲ့နောက်ထပ်ပြိုင်ဘက်ကမြည်သူဖြစ်လာနိုင်မည်ထင်ပါတယ်လေ။ဟုတ်ကဲ့ပါရှင်ဒီကနေ့တင်ဆက်ပေးမှုအစီအစဉ်ကတော့ဒီလောက်နဲ့ပဲဆုံးသက်ပြန်စီအားလုံးပဲကိုယ်စိတ်နှစ်ဖြာကျန်းမာရှင်လန်းကြပါစေရှင်။